ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့ကဗျာကဏ္ဍမှာမုတ်ဆိုးလက်ရဲ့စိမ့်စိမ့်မငုံနဲ့ဆိုတဲ့ကဗျာလေးပဲဖြစ်ပါတယ်စိမ့်စိမ့်မငုံနဲ့နင့်လင်လက်ပလာနဲ့ဆန္ဒပြတဲ့ကလေးတွေကိုတနက်နဲ့ခေါင်းကြီးပြစ်တုံးကနင့်လင်ပြောသမျှဂုံယူပြီးလက်ခုပ်တီးငါမောင်ကြီးကွလို့ပြောခဲ့ကြတာလေနင်တို့ပဲစိမ့်စိမ့်မငုံနဲ့ပညာတက်ဆရာဝန်လောင်းအင်ဂျင်နီယာလောင်းတွေနဲ့နိုင်ငံကျယ်ပွင့်နာခဲ့ရဲ့ကလေးတွေရဲရဲဆက်ဆက်လမ်းလေရိုက်တက်လက်နက်အားကိုးနဲ့တည်ရဲတဲ့ကောင်ထွက်ခဲလို့မန်နဲ့အော်တဲ့လင်ကိုအမောပြည်ရေတိုက်ပြီးခဲ့တာလေနင်တို့ပဲစိမ့်စိမ့်မငုံနဲ့ညာချိန်မတော်အိမ်နေရွေးတွင်ရသမျှအကုန်မှမိမအတွက်အိမ်ဖုံးကစတီဗီအစုံလူယူတယ်လာလို့တက်သေးဘသူဘလောက်ရတယ်ဟဆိုပြီးခိုးယူထားတဲ့ကလစ်ဘီးနဲ့လှဲ့ကြွားခဲ့တာလေနင်တို့ပဲစိမ့်စိမ့်မငိုနဲ့ရွာရီတဲဝင်ချက်ဝက်ကျွေးနွားအကုန်လူပစ္စည်းယူလူသက်ရွာမီရှို့တဲ့လင်အတွက်ပြန်လာရင်ဘာပါမလဲညှို့နေကြတာလေနင်တို့ပဲစိမ့်စိမ့်မငိုနဲ့အခုနင်တို့အလှဲ့လာပြီနေလင်လဲပြန်မလာနိုင်ပြီနိုင်ငံအတွက်အသက်ပေးဇရီးတွေပြောရအောင်နင်တို့တိုက်ခိုက်လူသက်လူရဲ့နေတာပြည်သူပစ္စည်းတွေစိမ့်စိမ့်မငိုနဲ့မဲဖောက်ဖို့လဲနင့်လင်တွေမရှိတော့ဘူးအပြင်ထွက်ဘိသွားရအောင်လဲနင့်ရုပ်ကကြက်ရုပ်လောက်တော့မတန်ဘူးစိမ့်စိမ့်မငိုနဲ့ငိုဓာရီရဲ့အဘဘောရဖို့မနှက်ဖန်အတွက်မျက်ရည်ကြံတွေခြံထားအောင်